မင်္ဂလာပါခင်ဗျာဒီကနေ့မှာတော့ဆရာရှူတောင်းရေးသားထားတဲ့ကိုယ်အတက်နဲ့ကိုယ်ပတ်ဆိုတဲ့ဝတ္ထုတူလေးကိုဖတ်ပြပေးခြင်းပါတယ်ခင်ဗျာကိုယ်အတက်နဲ့ကိုယ်ပတ်တော့ကိုလာမောင်သည်ရွှေလီမြဝရှိအင်းရွာအမည်ရှိသောရွာမှအထက်မြညာရှိလေဘိုးရွာသို့မြင်းတစ်စီးနှင့်တယောက်ထဲထွက်လာခဲ့ရာနေဝေချိန်နီးတော်လဲခီးအဆုံးထိမရောက်သေးချေကိုလာမောင်မှာမာကျော်ကြန့်ခိုင်သောအင်္ဂယုတ်ရှိသည့်ဖြစ်၍၎င်း၏စိတ်မှလည်းကိုကာယနှင့်လိုက်ရောအောင်ပင်ကြန့်ခိုင်တင်းမာခြင်းရှိလျက်လူသားမညတို့တိခံနိုင်ခဲ့သောဆင်းရဲဒုက္ခမျိုးတို့ကိုမငြီးမညူမဆူမဆောက်တိခံနိုင်သောလူသားမျိုးဖြစ်ချေသည်တွင်ညနေ၌မြင်းပေါ်တွင်တွေ့ဝေငေးမှန်ကလိုက်ပါလာသောကိုလာမောင်ကိုမြင်တွေ့ရသူတို့မှထို့သူသည်သွားရသောခီလံမှန်မှန်ကိုဂီးမဆိုင်ပဲ၎င်း၏စိတ်သည်ဝေးလံသောအရက်သို့ရောက်နေချောင်းကိုယုံကြည်ပင်အကဲခတ်မိကြမည်ဖြစ်သည်ထန်တပြားသာသာမျှကြံသေးသောလွေရာသည်နေမင်းသည်ကိုလာမောင်၏ကြောပြင်သို့ဆက်ဖြင်းဖြင်းရှိသောပူချိန်မျိုးဖြင့်ပူလောင်စီလျက်ရှိတော်လဲကိုလာမောင်သည်နေပူကိုလည်းအရင်မပြုလမ်းကိုလည်းဂီးမဆိုင်ပဲဦးကောင်းငိုက်ဆိုင်ဖြင့်သာလျှင်စိတ်ကူးကလိုက်ပါလာတော့သည်ကိုလာမောင်ဤစိတ်ကူးမှာကလေဘိုးရွာ၌တဖောင်အလုတ်လုံးလျက်ရှိသောလင်မယားနှယောက်တို့ဤအကြောင်းပင်ဖြစ်၍ဘောလုံးကစားခြင်းဘီးလျက်ထိုးခြင်းဘိုင်းစကုတ်ကြည့်ခြင်းစသည့်ပျော်စရာအမှုမျိုးနှင့်သာအချိန်ကုန်စေ၍ခက်ပပော့နှင့်ခက်ပျော်ပျော်ခက်အေးအေးနေလိရှိသောလူတစ်ယောက်ဖြစ်လျာထို့သူသည်စီမံအုပ်ချုပ်ရန်ခက်ခဲလာသောတော်သားများအပေါ်တွင်ဦးစီးဥကင်ပြုလျက်တပ်ဖောင်သူကြီးအလုတ်ကိုဘယ်သို့သောစိတ်ကူးမျိုးဖြင့်လာရောက်လုတ်ကန်ရလေတနည်းဟုကိုလာမောင်မစင်းစားတတ်အောင်ဖြစ်နေ၏ကိုထွန်းတင်ဤစနီးမတ်တင်တင်ပါမူပျော်စင်ဘဝကကိုလာမောင်နှင့်ချစ်ကြိုက်ဖူးခဲ့သည်လွန်ခဲ့သော၄နှစ်ခန့်အခါကကိုလာမောင်နှင့်မတ်တင်တင်တို့သည်အိမ်နီးချင်းများဖြစ်ကြသည့်လျောက်တိုးနှင့်တူအကျန်းတဝင်ခေါငင်ဆက်ဆံခြင်းပြုလျက်ရှိရာတနစ်တနိုင်၎င်းတို့နှုတ်ဦးသည်စာအုပ်ကိုတယောက်တလဲစီဖတ်ပြရာမှကိုလာမောင်သည်မတ်တင်တင်အားချစ်ကြိုက်စကားကိုလွတ်ခနဲပြောဆိုမိသည်တွေ့ကမတ်တင်တင်ကအလာကောင်းတော်လဲခေါင်းနှောင်းဆိုတဲ့စကားလိုဖြစ်နေပြီကိုလာမောင်ကျမနဲ့ကိုထွန်းတင်ဝါကျော်ချင်းထိတ်မြဖို့မနေ့ကပဲလူကြီးချင်းဆက်ဆက်ထားပါတယ်ဟုပြောလိုက်ကိုလာမောင်မှာယခုခေတ်ကာလကြီးတွင်တွေ့ခဲ့လှစွာသောသစ္စာဆောင်ထင်းခြင်းသဘောရှိသူတယောက်ဖြစ်လျာကတငယ်ချင်းတယောက်ဤအချက်ကိုလည်းမခွဲလို့မတ်တင်တင်အားလည်းမိဘများ၏စကားကိုဖီလာဆန့်ကျင်ပြုရန်အကြံပေးခြင်းတိုက်တွန်းသွေးဆောင်ခြင်းမပြုလိုသည်ဖြစ်သောကြောင့်ပြောမိသောစကားကိုပြန်လည်ရုပ်သိမ်း၍မတ်တင်တင်နှင့်ကိုထွန်းတင်တို့အားရည်မှန်းသည့်အတိုင်းစုံစည်း၍နှစ်ပေါင်းကြာရှည်စွာပေါင်းသင်းကြပါစေဟုစုတောင်းပြည်လျင်မတ်တင်တင်နဲ့ခွဲခွာကဲပူသည်တို့နှင့်ဝါကျတော့အခါ၌ကိုထွန်းတင်နဲ့မတ်တင်တင်သည်လူကြီးများရီမှန်းသည့်အတိုင်းထိတ်များလက်ထက်ခဲ့ကြလျာကိုထွန်းတင်မှာလည်းလူကောင်းတယောက်ပင်ဖြစ်သောကြောင့်မတ်တင်တင်မှာလူကြီးများ၏စကားကိုနားထောင်မိခြင်းအပြင်မှားကြည့်ပြီးဟူ၍ဤတွားပွေရာအကြောင်းမရှိကြအကယ်၍ကိုလာမောင်ကဖိဖိစီစီပန်ပန်နေနိုင်တိုက်တွန်းသွေးဆောင်ခြင်းပြုခဲ့ပါမူမတ်တင်တင်သည်မြေကဲ့သို့ဆုံးဖြတ်မည်ဟု၍မြည်သူမျှမပြောနိုင်ညာတော်လဲကိုလာမောင်နှင့်လွဲရခြင်းပါမူနဖူးစာမပါသောကြောင့်ပေ၏ဟုဆိုရန်ရှိသည်တုံးနှင့်တူစုံမဲ့နှစ်သက်ပါလင်းနှင့်လွဲကြရသောမောင်နှံတို့မှာရှေးကလည်းရှိယခုလည်းရှိနောင်လည်းရှိကြအုံးမည်ပင်ဖူးစာ၏နှက်မှာဤကိစ္စမျိုး၌ကျင်းစေရွရွချင်းခံရပံများသဖြင့်နားဆန့်နိုင်ပွဲရာပင်ရှိတော်မီမဟုတ်ပေကိုလှမောင်မှာပထမချက်ကြိုက်ချင်းချွတ်ချော်သွားရာတွင်စိတ်ပြကြီးပြခဲ့၍ကိုမျိုးမှဝေးရန်အကြံနှင့်တတော်ဘက်၌အလုလျှောက်ထားရာမကြမီအတွင်းပြင်းမနာမျိုးတတော်ကြောင့်သို့သွားရသည်ကြောင်း၌နှစ်စစ်ဆံမွေးပွဲအောင်မြင်သောအခါ၌ကိုလှမောင်မှာကသာတတော်နယ်အင်းရွာသို့အလုတ်တင်တတော်အုပ်နှင့်ခံထားခြင်းခံရသည်
အင်းရွာသို့ဆိုက်ရောက်ပြီးနောက်တတော်ဝမင်းသည်ကိုလာမောင်အားတသင်းတောင်းနှင့်အတူတွဲ၍တသင်းလိုက်ပါရန်အမိန့်ချမှတ်ခဲ့ရာထိုလူမျိုးမှာ၄-၅လတိုင်တိုင်တတော်ကြီးတဲ့၌လောက်ကံရသောအလိုမျိုးဖြစ်ချည်သည်တို့ဖြစ်၍ကိုလာမောင်သည်တသင်းချင်းအလုပ်ပြီးစီး၍မိမိ၏ဌာနဖြစ်သောအင်းရွာသို့ပြန်လာသောအခါ၌မတ်တင်တင်ထံမှပေးပို့ထားသောအောက်ပါစာရောက်နှင့်နေသည်မှာအတော်ပင်နေ့ရက်ညောင်းခဲ့လေပြီ။စာရေးလိုက်ပါတယ်ကိုလာမောင်။ရှင်းလက်ထဲသို့ဤစာရောက်ချိန်အခါတွင်ကျမတို့လင်မယားမှာလေဘိုးရွာသို့ရောက်နှင့်ပြီးဖြစ်ကြသည်ဟုထင်ပါသည်။ကျမတို့သည်မိတ်ဆွေတူဦးနှင့်တွဲဖက်၍တက်ဖောင်အလုပ်ကိုလုပ်ကြရန်ဆုံးဖြတ်ပြီးသည့်အတိုင်းတတော်ဌာနနှင့်နေသောလေဘိုးရွာသို့လင်မယားနှစ်ယောက်လုံးသွားရောက်နေထိုင်ကြမည်ဖြစ်ပါသည်။လေဘိုးရွာသည်ကိုလာမောင်ဤနေအတွင်ဟုတ်မဟုတ်ကိုကျမမသိပါဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေမိတ်ဆွေဟောင်းများကိုတွေ့ရန်တကြောင်တက်လုံငန်းနှင့်ဆက်လင်းသောအချက်များကိုကျမတို့အားတင်ပြရန်တကြောင်လေဘိုးရွာသို့တက်နိုင်လျင်စောစောလာရောက်လဲပတ်လိမ့်မည်ဟုကျမတို့နှစ်ယောက်ကမျှော်လင့်ပါသည်သို့ဖြစ်၍ကိုလာမောင်သည်ထိုစာအရလေဘိုးရွာသို့သွားရောက်ခြင်းဖြစ်ချေသည်ကိုလာမောင်မှာမတ်တင်တင်နဲ့လေးနှစ်တိုင်တိုင်မတွေ့ရသဖြင့်ထိုစဉ်အခါကဖြစ်ပေါ်ခဲ့ဘူးသောမေတ္တာစိတ်သည်ပျောက်ပြယ်လူမတက်ရှိပြီးဟု၍ဆိုနိုင်ကြတော်လဲထိုချိန်တောတွင်း၌အခြားသောမိမတူဦးတယောက်ကိုချစ်ကြိုက်ဖူးသည်မရှိသေးသည့်အပြင်မတ်တင်တင်၏စာကိုဖတ်ရသောအခါ၌လွန်လေပြီးသောအဖြစ်အပျက်များသည်အသက်ကဲ့သို့ဖြစ်လာပြန်၍လမ်းခီးတွင်မတ်တင်တင်၏မျက်နှာတေးရေးပေါ်လာတိုင်းတပြင်းချမိသည်သဘောထားချင်းသူတယောက်ဖြစ်သောကိုလာမောင်သည်မတ်တင်တင်မှာအခြားသူတဦးဤဇနီးဖြစ်သည်ငါနှင့်ဘာမျှမဆိုင်ချေဟု၍မိမိစိတ်ကိုချိုးနှိမ်ဆုံးမခြင်းပြုသောညာလေမတ်တင်တင်နှင့်တွဲဆုံရမည်အတွက်ရင်ထဲ၌ဖိုးလိုက်ခြင်းကိုမူကားတားဆီး၍မရနိုင်ပေလေဘိုရွာနှင့်မိုင်းတဝက်ခန့်မြဝေသောနေရာသို့ရောက်သောအခါကိုလာမောင်သည်တနတ်ကိုထမ်းလာသောလူတယောက်နဲ့တွေ့၍ကိုထွန်းတင်နဲ့မတ်တင်တင်တို့ရွာ၌ရှိမရှိအကြောင်းကိုမေးမြန်း၏ရှိပါတယ်နောက်ဆုံးအင်ကြီးဟာပါပဲခမရဆရာမလားမဟုတ်ပါဘူးဗျာတတော်ဘက်ကပါဘာကြောင့်မေးသလဲဘယ်သူနေမကောင်းလို့လဲဗျာကိုထွန်းတင်တယောက်ဖျားနေလို့ပါပဲကျွန်တော်ကကိုထွန်းတင်နဲ့အလုပ်ဆက်တူလုပ်နေတဲ့ကိုပါဦးပါပဲသူတို့နဲ့အတူနေပါတယ်ကိုထွန်းတင်ဖျားတာဘယ်လောက်ကြာပြီလဲဗျာသုံးလျက်ရှိပါတယ်ကိစ္စမရှိတတ်ပါဘူးသူမိမမတ်တင်တင်ကောဗျမာပါဗျာသူ့လင်အတွက်ကြောင့်စိတ်ပူရှာတာတစ်ခုလောက်ရှိပါတယ်ခမရသူတို့နဲ့တည်လားမိအောင်ဆွေအောင်ပါပဲဗျာအခုလာချင်းကလည်းမတ်တင်တင်ကစာရေးပြီးမှာလိုက်လို့လာရချင်းဖြစ်ပါတယ်စာရောက်နေတာကတော်တော်ကြာလောက်ပါပြီကျွန်တော်ကသက်သင်ထွက်နေရလို့တော့ကမနေ့ရက်ပဲပြန်ရောက်တယ်အင်းရွာကတော့ကိုလာမောင်ဆိုတာကျွန်တော်ပါပဲโอ้ဟုတ်လားခမည်းတော်တော့သူတို့လည်းမရခဏခဏပြောလို့ကြားပါတယ်သူတို့လို့တော်တော်ဟန်ပါစဗျာဟုတ်ကဲ့ဒီတတုပ်ရေးကြရင်တော့ဖောင်နှထိုးသုံးထိုးလောက်လွတ်နိုင်ပါလိမ့်မယ်ဗျာကြွနေပြီတော့ခမည်းရွာနောက်ဆုံးကအင်ကြီးဟာသူတို့အိမ်မှာပဲနီးလဲနီးပါပြီလမ်းကောင်းကောင်းကြည့်သွားအောင်ဗျဒီနေ့ဝင်ငန်းဆောင်တွေကအင်မတန်ပေါ့တယ်ဟုတ်ကဲ့ကဲကျွန်တော်သွားအောင်မယ်နော်ကိုလာမောင်သည်လှဲလန့်အတိုင်းမြင်းဆိုင်၍သွားရအတန်ငယ်သွားမိသောအခါတွင်နောက်သို့လှဲကြည့်လိုသောစိတ်ဖြစ်ပေါ်လာသည်နှင့်ရုတ်တရက်လှဲ၍ကြည့်လိုက်သည်ထိုခဏ၌ကိုပါဦးသည်တနတ်ကိုမြေကြီးပေါ်တွင်ထောက်လျက်ကိုလာမောင်အားစိုက်ငေးကြည့်နေသည်ကိုကိုလာမောင်မြင်ရ၏တို့ရတွင်ကိုလာမောင်နှင့်ညနေချင်းဆိုင်မိသောအခါ၌မူကိုပါဦးသည်တနတ်ကိုကောက်ထမ်း၍တော်လန်းသို့ဝင်သွားသည်ကိုလာမောင်မှာမြည်သူသောအကြောင်းကြောင့်ဟု၍မပြောနိုင်ဘဲကိုထွန်းတင်၏အလုတ်ဆက်ဖက်ဖြစ်သောကိုပါဦးကိုမနှက်သက်သောစိတ်ဖြစ်ပေါ်လာခဲ့သည်ရွာနီးသို့ရောက်၍ကိုထွန်းတင်၏တက်များကျဲဖြန့်ထားပုံနှင့်မှန်ထက်ထက်ပုံနှစ်ဖာဖောက်ထားပုံတို့ကိုတွေ့မြင်ရပြန်သောအခါတော်စာလျော်စွာလှုပ်ထားကြခြင်းကိုရိပ်မိသဖြင့်မျက်မှောင်ကျုံမိသည်မိမိမိတ်ဆွေကိုထွန်းတင်နဲ့မတ်တင်တင်တို့သည်
ဤနည်းအားဖြင့်အလွတ်လွတ်ကြပါမူပါလာသောငွေအရင်ကလေးကုန်ခန့်ယုံမြတာရှိကြခြင်းမည်ဟုစဉ်းစားမိသည်ရွာကိုမြင်ရသောအခါ၌ကိုလာမောင်၏မြင့်သည်ခရီးအဆုံးသို့စားရောက်ခြေတော်မူအကြောင်းကိုရိပ်မိသိရှိသောလက္ခဏာနှင့်လူမနေရဘဲလျက်အသားကျခြေကုန်တုပ်၍ပြေးလျာနောက်၁၀မိနစ်ခန့်မြကြာသောအခါတွင်ကိုလာမောင်သည်မြင့်ကိုတောသားအစီကံလေးတယောက်ဤလက်သို့ပေးအပ်လိုက်၍မတ်တင်တင်နှင့်ရွှင်ပြဝမ်းမြောက်စွာနှုတ်ဆက်လျက်ရှိသည်ကိုလာမောင်ရောက်လာတာကျမဖြင့်သိတ်ဝမ်းသာပြီးသိတ်အားရှိတာပဲရှင်မတ်တင်တင်ဝါပါဗျာဖြူဖြူတွတ်တုတ်ကြီးဖြစ်နေတာပဲကိုထုတ်တင်ဖျားတာရောဘယ်နှစ်ရှိပြီလဲရှင်ဘဲနဲ့တိလာတယ်လဲလမ်းမှာမတ်တင်တင်တို့နဲ့အလုတ်ဆက်လုတ်ဖဲဖြစ်တဲ့ကိုပါဦးဆိုတဲ့လူနဲ့တွေ့ခဲ့တယ်ကိုထုံးတင်ဖျားတာငှက်ဖျားလားမတ်တင်တင်ကိုပါဦးဆိုသောအမည်ကိုပြောလိုက်သောအခါတွင်မတ်တင်တင်မှာမျက်နှာအိုး၍သွားသည်ကိုကိုလာမောင်တတိပြုမိတော်လဲအမတ်မဲ့နေရောင်နဲ့သာနေလိုက်သည်ဂိုင်အိမ်မော်တက်ကြည့်ပါအောင်ကိုလာမောင်ရှင်းတငယ်ချင်းဟာတိတ်ပြီးလိုက်ပူတာပဲဖျားတဲ့နေကလေးကစားပြီးအဖျားကြတယ်လို့မရှိဘူးတတထက်တက်နေတော့တာပဲစိုးရင်ရလာအောင်တော့လဲမဟုတ်ပါဘူးနို့ပေမဲ့အပြားကြီးလွန်းလို့တိတ်အားနေတယ်ကိုလာမောင်ရဲ့ကိုလာမောင်သည်မတ်တင်တီနောက်မှလူနာခန့်သို့ဝင်လိုက်သွားရာလူနာသည်တငယ်ချင်းကိုမြင်သောအခါ၌အားရဝမ်းသာထ၍ထိုင်လေသည်ခမည်းဖြင့်ဒီလိုကြီးပဲဗျာပေါ်လာပြီဆိုမှဖြင့်မျိုးကနေဖြတ်ကနေကြီးပဲတော်ကြီးခေါင်ခေါင်မမာနေတော့တငယ်ချင်းဟောင်းတယောက်နဲ့တွေ့ရတာယောဂါကိုချက်ချင်းပျောက်သွားသလိုပဲကိုလာမောင်ရဲ့ကျုပ်ကတက်ထွက်နေရတယ်ဗျာမနေ့ကမှတော့ဟာပြန်လာတာမတ်တင်တင်စာကိုတွေ့တော့လေချက်ချင်းဆိုသလိုမြင်းပြင်းပြီးထွက်လာတာပဲဖျားပုံပြောစမ်းမအောင်လွန်ခဲ့တဲ့9ရက်လောက်ကကိုပါဦးနဲ့မဲလိုက်ထွက်ကြပြီးပြန်လာဖျားတာပဲဗျာကိုပါဦးဆိုတာကကျုပ်နဲ့စပ်ဖက်လုပ်တဲ့လူပေါ့တဖောင်အလုတ်ကသူလှုပ်လက်စရှိပြီးမှကျုပ်ကငွေဖြည့်ပြီးအမျက်ဆက်တူလှုပ်ကြတဲ့လူပေါ့တဖောင်ဘယ်နှလုံးကြပြီလဲကြတော့မကြသေးပါဗျာသို့တော့ကြဆဲကြလက်တန့်လေးပဲလို့ကိုပါဦးပြောတာပဲကိုလာမောင်သည်တပ်ဖောင်အလုပ်ကြောင်းကိုဆက်လက်၍မပြောဆိုတော့ပဲလူနာဤအင်္ဂယုတ်ကိုအကက်ခက်လေးရှိရာရွှေလီငက်ဖျားဆက်ဆက်ဖြစ်ကြောင်းသိရှိရသည်ကိုလာမောင်ကရွှေလီငက်ဖျား၏ထုံးစံမှာအစဦး၌ပြင်းထန်တတ်တော်လဲတစုံတရာစိုးရင်ပေါ်ရာမရှိကြောင်းနဲ့အားရှိစေအောင်ပြောပြလျင်အမောပြေလဖြစ်ရီတောက်ရံအတွက်လူနာအခန်းမှထွက်လာ၍ဧကန်း၌ထိုင်သည်ကိုလာမောင်သည်မတ်တည်တင်ဖြော်ပေးသောလဖြစ်ရီကိုတောင်းရင်းနှင့်တော့ရက်ပင်ဖြစ်တော်လဲပန်းဆိုင်ခရီးတွင်လက်ဆက်သောပန်းကလေးများပြတင်းပေါက်၌ဖြူဖြူဖွေးဖွေးရှိသောအခန်းစီများစပွဲကင်းများအစရှိသည့်မတ်တည်တင်၏တက်ရက်တန့်ရှင်းစွာနေထိုင်ခင်းကျင်းတတ်သောအလေးအကျင့်ကိုမြင်ရသဖြင့်စိတ်ထဲ၌ချီးမွမ်းမိသည်ယောက်ျားဖြစ်သူများသည်မိမိတို့၏တာဝန်ကိုကျေမွန်အောင်မလုပ်ကင်ကြတော့လဲမိမဖြစ်သူကမူအိမ်ရှင်မ၏တာဝန်ဝတရားအတိုင်းကျေမွန်ပေမည်ဟုအောက်မေ့မိသည်မတ်တင်တင်ကိုရန်လိုက်ပြီးယခုလိုတတ်တက်ရဲ့လှုပ်ပေးနေတော့အလုပ်လုပ်ရတဲ့ယောက်ျားတွေကစိတ်ကြည်ကြည်ရှင်ရှင်လုံနိုင်ကြဖို့အတွက်တဲကောင်းတာပေါ့ဗျာတဲကုသိုလ်ရှိတဲ့လူပဲဒီကုဏ၌မတ်တင်တင်သည်ခြေတံကြားသည်နဲ့ထားကြည့်၍ဟောကိုပါဦးပြန်ရောက်လာပြီဟုပြောလိုက်ရာအိမ်အောင်မှလည်းစန်းစန်းပြပြကြည့်ခြင်းစင်းကြည့်လက်တင်တင်ဟု၍ဟဲ့အော်၍ခေါ်လိုက်တော့အတန်ကိုကြားရ၏မတ်တင်တင်မှမူမိမိအားကိုပါဦးကတင်တင်ဟု၍အယောတော်ဝင်ခေါ်ငင်ခြင်းကိုနှစ်သက်ဟန်မရှိကြေသို့တော်လည်းအလုတ်ဆက်ဖက်ဖြစ်၍တိမ်ထဲအတူနေသောကြောင့်ခေါ်ပိုင်ရောင်ရောင်ရှိသဖြင့်အောင်းဤတိခဏနေရခြင်းဖြစ်သည်ဘာများစမ်းနေပြန်ပြီလဲရှင်ကြည့်လဲလေအလိုလေးလုံးလုံးကြီးတွေဘာကြီးတွေပါလိမွေဥတွေတင်တဲ့ကြောက်သလားကြောက်ပါရဲ့ရှင်အိမ်မော်ပတင်ခဲ့တဲ့လက်ဖက်ရည်တောက်ချင်လားရှင်ကိုပါဦးရဲ့ကိုပါဦးတီအိမ်မော်တို့တက်လာ၍ကိုလာမောင်နဲ့မျက်နှချင်းဆိုင်ထိုင်လျက်လက်ဖက်ရည်တောက်ရင်ယခုနဲ့ထိုနေ၌မွေငန်းဆောင်များအထူးပေါ်များသဖြင့်တက်ခုတ်သမားများသည်နေစဉ်နဲ့အမျှတစ်ကောင်စီနှစ်ကောင်စီသ
တပ်ဖြတ်ခဲ့ရအကြောင်းများနဲ့ပြောပြလျက်ရှိသည်။ကိုလာမောင်ကမူ၎င်း၏စကားကိုနားထောင်လျက်ရှိစဉ်ကိုပါဦးကမတ်တင်တင်အားအယောခတ်ဝင်ဝင်ခေါငင်ပြောဆို၍မတ်တင်တင်ကမူခက်တန်းတန်းခက်စင်စင်ပြောဆိုပုံများကိုအကဲခတ်မိသည်။ကိုလာမောင်၏ဆုံးဖြတ်ချက်မူကားကိုပါဦးသည်အလုတ်ဖက်ဆက်ဖြစ်သောကိုတင်ထွန်း၏မယားကိုခပ်ပိုးပိုးရှိနေ၍မတ်တင်တင်ကမူထိုအကြောင်းကိုရေးမိသဖြင့်ခက်ရှောင်ရှောင်ခက်ခွာခွာပြုမူပြောဆိုလျက်ရှိကြသည်ဟုဆုံးဖြတ်ချက်ချသည်ရင်းကဲ့သို့ရှိနေခြင်းမှာထူးထူးဆန်းဆန်းမဟုတ်ဟု၍လဲကိုလာမောင်သဘောရသည်တသာမရှိသောသူတစ်ယောက်သည်လင်းစုံမယံစုံတို့၏အိမ်၌တဲခိုနေထိုင်၍မယားဖြစ်သူကိုလဲရုပ်ဆင်းတန်တန်နှင့်ပြည့်စုံသည်ဖြစ်ပါမူပိုးပန်းချင်မီကတမနာသဘောပေ၏ရင်းကဲ့သို့ပိုးပန်းချင်းသည်အထမြောက်မီအထမမြောက်မီမှမူကားအင်ရှင်မ၏သဘောတစ်ခုပင်သည်ကိုလာမောင်မှာလူရုပ်လူဖြောင်းတစ်ယောက်ဖြစ်၍ဝင်းဝင်းကြီးပြောတတ်သောအလေးရှိသည့်အပြင်မတ်တင်တင်အားလည်းနဖူးစာမပါသဖြင့်မစုံစည်းခဲ့စေကမူနှမအရင်ချာကဲ့သို့သဘောထားသူဖြစ်ရကထိုည၌ကိုပါဦးမရှိခိုက်မတ်တင်တင်နှင့်နှစ်ယောက်တည်းစိုင်မိကြသည့်တွင်ကိုပါဦးအကြောင်းကိုဆွေးနွေး၏မတ်တင်တင်တို့အလုပ်လုပ်နေကြပုံကြည့်ရတာဝေပေါ်လွန်းလို့လွှင့်ပြနေကြတဲ့တူပီတွေမတ်တင်တင်ဘယ်နဲ့ပြောရလဲကိုရမောင်ကိုရင်တက်ဖောင်မလုပ်ဘူးတော့လဲတတော်ဘက်မှာလုံနေသူဖြစ်လို့တက်ဖောင်အလိုမျိုးကိုဘယ်လိုလုပ်ရလဲဆိုတာနည်းနည်းတော့နားလဲပါတယ်မတ်တင်တင်ရွှေလီမာတက်ပြီးတက်ဖောင်တကြီးလုတ်တယ်ဆိုတာမျိုးဟာမလွယ်လာဘူးပြန်တော့စစ်စစ်ဆက်ဆက်လုံနိုင်မှတော်ကလေးရဲ့အခုလိုများပေါ့ပေါ့ဆက်ဆက်လုံကြရင်တော့ငွေကိုရေတဲလွတ်ပြစ်တာနဲ့တူတူပဲမှတ်တည်တယ်။ကိုပါဦးကပြောတော့အလုပ်တွေအားလုံးနေရာတကျရှိပါတယ်ဆို။ဒီလိုပြောရင်ကိုပါဦးလိန်တာမှန်ပဲ။မှတ်တည်တယ်နဲ့ကိုပါဦးနဲ့တည့်ရလား။တစိမ့်မှမတည့်ပါဘူးကိုရမောင်။နို့ပေမဲ့အလုပ်ဆက်ဖက်ဖြစ်လေတော့မှတ်တည်တယ်ကကိုပိုးနေရလူတယောက်မှန်သိလေနဲ့အတူနေသေးရဲ့နော်။ရှင်ကတဲပြီးအသိမြင်ပါကလား။ရန်စိုမတ်တင်တင်သိတဲ့အတိုင်ရန်စရာအကြောင်းရှိနေတာကိုမတ်တင်တင်အဟောင်းတွေဖော်ပြန်လို့အကျိုးမရှိပါဘူးလေဟိုတုန်းကလေးကကနောက်ဆုံးမိတာကိုမိုက်တာပါအခုမှတော့ဇက်ပေါင်းမမှန်မှားနဲ့တော့ကိုလာမောင်ကျုပ်တခုမေးပြစီဦးတကယ်လို့ဟိုတုန်းကကျုပ်ကနောက်မဆုတ်ပဲဇွတ်တိုးခဲ့လို့ရှင်မတ်တင်တင်ကဘယ်နဲ့လဲမတ်တင်တင်မှာမျက်နှာအောက်ချလိုက်အခုမှတော့မမေးပါနဲ့တော့ကိုလာမောင်မမေးကောင်းပါဦးရှင်ကျမလည်းမဖြေပြရစင်နဲ့ချမ်းသာပေးပါရှင်ထို့အခါကိုလာမောင်သည်ဥကောင်းကုန်း၍ရှိနေသောမတ်တင်တင်အားမြည်တို့မျှမပြောဘဲအတန်ကြာအောင်စစ်စစ်ကြည့်လေရှိနေပြီးမှဒီလိုကိစ္စမျိုးမှာလူကြီးတွေမျက်နှာထောက်ပြီးနောက်ဆုတ်ခြင်းဟာအကောင်းဆုံးပဲလားတော့မပြောတတ်ပါဘူးကိုတော့ဖြင့်တသက်လုံးဆင်းရဲနေတာအမှန်ပဲမတ်တင်တင်မတ်တင်တင်မှာတော့မထောင်တာလာသေးဘူးဒီအကောင်မှာတော့ဒီနေ့အထိတားစိတ်မရစိတ်ကုံသွားတော့တာပဲမတ်တင်တည်ရေကိုင်တားထက်ကျုပ်ဒီမှာကြာကြာနေလို့မဖြစ်ဘူးမြန်မြန်ပြေးမှတော့မယ်သို့တော့ကျုပ်မသွားခင်မတ်တင်တင်တို့အရှုပ်ကလေးတွေရှင်းပြခဲ့ဦးမှာဖြစ်မယ်အခုပုံတိုင်းမတ်တင်တင်တို့သုံးယောက်အတူနေကြလို့မဟန်မှုထင်တယ်ဘယ်နဲ့လုံးမလဲကိုလာမောင်ရေအလုဆက်တူလုံးမိနေတော့တိုးတိန်စီနေကြဖို့ငကိုရဲကစီမံချက်မပါဘူးကိုလာမောင်ရဲ့မတ်တင်တင်တို့ကငွေရင်းဘလောက်ထည့်ထားလဲငွေ2000ရှင်ဒီငွေတွေကို तू ဘာလုပ်တဲ့လဲတက်အလုတ်ထဲမှာဖြန်ထားတယ်ပြောတာပဲအလုတ်ကဘလောက်ကြပြီလဲ4-5-6လရှိသွားပြီဒီလူဟာရိုးတတလို့ရိုးမရင်အလုတ်ကိုနားမလဲတာဂယူးမဆိုင်တာပေါ့ပေါ့ဆဆနေတာအမှန်ပဲရိုးလင်လဲမတ်တင်တင်တို့အကျိုးမရှိဘူးရှုံးမှာပဲမယိုးရင်လဲကုန်မှာပဲဒီလူမျိုးကြုတ်သိပါတယ်အရက်ကလေးတများများနဲ့တနတ်တလက်ထမ်းပြီးတော့လဲနေခြင်းတဲ့လူမျိုးသို့တော်ပျက်စီးကုန်တာရှိပါစီတော့မိုက်မိနေမှာကိုတော်တော်ကြာလူကိုစော်ကားအရှက်ကွက်နေမယ်မတ်တင်တင်ကျမဖြင့်သူ့ကိုဘယ်လိုများယုံနေလို့ရှင်မလွဲတာလို့သာအောင်းအင်းပြီးနေရတယ်ကြည်စမ်းပါရှင်ကိုလာမောင်ကတော့ကျမကိုအခုလိုတင်တင်လို့မခေါ်ဘူး
तू आ लुगो टेंटें ले पाले ने शे कोठों देंगा भामा में बियोला मालू न मालू तो बोने खोराबा को मसूबा ने रे शे टी शोली रो चौम बियांगे शेंबी के बामे मबुवारे मदे ने शेंबियाना रो हो बाए तनाई लोशी कोठों दें निकाउने अति निजेजे ने कोलामा अकु पोनो निमा पे मेटने कुबाओ के सा कोठों दें कोरें प्योमा पे माओ चौका निबी लंप्यायो प्यानाई में कोरें तो अभ्यावो जारो क्वेमशिव अकु निमा कोठों दें प्योजी याले चौका पोटो वे शीरे टो तत्ताओं चो साऊ मा पे में डाटे कोठों दें ओ मेटे दें पोमा कांशाय नो ते पी चिनाटे टे याजा क्यूसाई टे याजा टे या बाबीशे लेंगाओ माउमेलो कोठाई बाबीरे वंदावारे मटिने चो नासो मीरे थे मा टीचर लिट कुबे चिनस्या चो मिने टी पिनो टोवारो कोला माए टम्बन भियासे नफुसागो कोला माए शेनो चमारो लोलुरे लोगा मा अपोंजी पोशे मैं ये इले शेन बोबिया ये इले पिपिता ता ये के बारो ला टीना को चोटो ते भी सही मची ना मु मसोंजीलो लोएगे चालो शिमा पिए नमागली लो तबो था भी यावजा गाँ यावजा म्या पिपी चमारो कुनी के बा कुला मा सही चा बाबिया ठोकना ना लूना दी ऐ यामा नूला वे मटे निंगो को दी ने नयालो लूना कंदो वें तो आ चादी कोबाउ मामु ठोन्या ने ना छे ये डबले म्या को आ ज्योति तभी ना लंशाओ ठोता गया लगाओ ये सही कुमामु का मताया लाजी कोबाउ दी कोला माँ सायो लाजेंगो शोधी हुई आउ में ही कोला माँ के तो लुम्यो मा तेरे में मैं की द्वारा तो लुम्यो पियूं मिमी ये जंसी म्या को क्लॉप पियसी चें प्यूमी हुई ले कोबाउ सोये मी कोला माँ दी कोबाउ ये जें सारिटा को म्यों ने कैखा नहीं तके तो कोबाउ का ले कोला माँ आ कैखा मल्लुएला ची कोबाउ के तो दो लुम्यो दी कोला माँ के तो दो लुम्यो को चायों दफे शंकुएं लोचे माले इलुम्यो दी इलु टू टिया ई अप्ये म्यंदो खानाई शोभिये कना यातुआ चे मिशिबे कोयों कोठाई कोटिया को सीएन ये कोराई लसाशी डा दो लुम्यो पिती हुए ले कोबाउ कैखा मी दी तो जाले मयो दो सेटा शिदी कोबाउ मा तानो यों चाउशें पिए मिमीने कोठों डेनो पैसा लोकन जादो लोगां म्यो नाई मिमी मयो प्यांदी अप्ये को कोला माँ येमी ले मी हुए ले ट्वे मी दी कोबाउ दी कोठों डेन टियाउ ठे गुमु ठोचें तो टाई आउ म्या मका सामा सों टाई लेजा नाई ले मी हु योंजी गे दी कोठों डेन ठे वें दो वें नता उन्ने छोटो वो कोदा ले अलो ठे दो ठे दें वे छोटो वो को तें लियो तो सें प्या था दी चांगो कोला माँ के तो दो दू दी येमी मी हुए ले सोयें ले शी दी तो फिर आ दी यखेंगा चेंजे चंगे बुदो चंगो येने न्या ठाम्या आ प्यूचे मी हु आखे ये था दी यखेंगा चंसी म्या मामु मिमी बोतो अप्ये पयें शी दे पें लशो खे आई यकु न्या सांयु लटन तो अचंसी मामुगा टमना तो बहुत टाई अलूलिया पिचें के तो लुराई चेना नहीं ला आ शिमी पितो जा यदि नीने मसो ये जंगो ये ने न्या ठाम्याओ से यं हु ठालांगे तटे डं चाठा लाई ये जं ठाम्याओ के बाले वो ये चीज कैसा ना कोला माँ के तो दो लुगा वन्या नाशे चें प्यू नागे मशीमी पें चला जादा मटे डने मिमी इस सजा ना ले याव जाजी गोटो शिने चें टी हु दो अटासी नाशे गुले प्यू पे तो तिया याव चेले मी कांगले जारगा गा इ अचें कांगले जारगा हु आया वंदा चें पे मी दे इ टोलो चें मुगा वंदा दो ये चें जा अले मशी डो ची तो भी वे कुबाउ दी लंशाव यामा प्याला दो अकाटे ठोटवा सागा के तो कुला मा आ चायों चें मशी डो ची ठीक आ भाटन ना उमाले हुए बे सीधे ना चें लाई दे इ याजा ठमें साता बी जावे मैं तेरे दी लियोना कहने ना मी ये इन्हीं साठों ले शीज़े कोला माने कोबा उड़ो मा
အင်ရှိဝရန်တာတွင်ထိုင်၍ယောက်ျားတို့ဘာဝထွေရလေးပါစကားများပြောလျက်ရှိကြသည်ကိုဘာဦးသည်တောက်ဆထားသောအရေးရှိန်ကြောင့်အာရွှင်ရွှင်နှင့်စကားပြောလျက်ရှိရာကိုလာမောင်မူကအလွန်စကားနှဲ့လျက်လူခဲကိုခတ်နေ၏နောက်ဆုံး၌ကိုဘာဦးသည်စကားပြောပေါ်မရသောလူတစ်ယောက်နှင့်အတူထိုင်နေရခြင်းထက်တယောက်ထဲတောက်၍နေရခြင်းကကောင်းသည်၏ဟုဆုံးဖြတ်၍ရွာထဲ၌ချစ်ရဲ့ရောင်းသောအိမ်သို့သွားရန်အိမ်ပေါ်မှဆင်းသွားခဲ့သည်ကိုလာမောင်အားအတူသွားကြရန်အဖော်ညှိတော်လဲကိုလာမောင်ကငြင်းပယ်လိုက်သည်ကိုလာမောင်၏စိတ်ထဲ၌ကကိုပါဦးသည်လူပြောမတန်လူသံမပြောဟုသောစကားပေါ်အတိုင်းအလုံးမဖက်အပြောသက်သက်လူစားမျိုးဖြစ်ကြောင်းတွေ့ရသောကြောင့်စောစောကခမန်းချေအတိုင်းကိုက်ချေပြီးဟုဆုံးဖြတ်ချက်ချလိုက်သည်ကိုပါဦးဆင်းသွားသောအခါမတ်တတင်သည်လူနာခန့်မှထွက်လာ၍ဝရန်တာ၌ထိုင်သည်ကိုလာမောင်မှာလင်ပေါ်၌ကျင်နာရွရွချင်းရှိကြောင်းထင်ရှားသောမတ်တင်တင်ကိုမြင်ရတိုင်းငါသည်မိုက်လီစွာငါသည်ရှေးကြလီစွာငါသည်ဦးလီစွာစသဖြင့်ကိုကိုကိုအပြစ်ဆိုလျက်ရှိနေမိရကမတ်တင်တင်နှင့်ပင်ကြာချေစွာမျက်နှချင်းဆိုင်၍မထိုင်လိုသောစိတ်ဖြစ်သည်နှင့်လူနာဝင်ကြည့်လိုက်အောင်မတ်တင်တင်ကြည့်ပြီးတော့အိတ်တော်မယ်ဒီကနေ့ခီးပန်းလာတဲ့အတွက်စောစောအိမ်မှာတော်မယ်ဟုပြော၍ထားသွားလေသည်ကိုလာမောင်သည်လူနာခန့်သို့ဝင်၍ဂရင်ချင်းမှရက်လျက်လူနာကိုကြည့်ရာလူနာမှာအပူတက်လျက်ရှိသောကြောင့်လူလိမ့်လျက်ရှိသည်ရွာပင်ပင်၌မူကားတောခွေးများသည်ဘာသာဘာဝအော်မြည်လျက်ရှိရာအိမ်ခွေးများကလည်းဥချင်းဟောင်းချင်းပြူကြ၏၎င်းနောက်ကိုလာမောင်သည်ဂရင်အနီးရှိကလထိုင်ပေါ်တွင်ထိုင်၍ဆေးပြင်းလက်တလေးကိုအိတ်ထဲမှထုတ်လျက်မိညိမီအပြုတ်တွင်ကိုထွန်းတင်ဤပြင်းထန်သောလူလိမ့်ချင်းကိုမြင်သဖြင့်ရုတ်တရက်အကြံတစ်ခုဖြစ်ပေါ်လာသည်ကိုထွန်းတင်ဤဖျားသည်ကြီးလာ၏အကယ်၍ကိုထွန်းတင်တစ်ခုခုဖြစ်ခဲ့သောဟု၍စဉ်းစားမိရာတွင်မတ်တင်တင်ကိုတတိယသဖြင့်မလျော်သောစိတ်ကူးဖြစ်ပေါ်လာသည့်အတွေ့မိမိကိုမိမိစိတ်ဆိုးလျက်လက်ဖြင့်နှစ်ဖူးကိုရိုက်ရာစပြင်းလေသည်လက်မလွတ်ကြ၍ဂရင်အောက်သို့လိမ့်ဝင်သွားသည်ထိုအခါကိုလာမောင်သည်စပြင်းလေကိုကောက်ဝမ်းဟုဂရင်အောက်သို့ခေါင်းဥရှုလိုက်ရာတွင်အာသင့်စွာနှင့်စိုက်ငေး၍ကြည်နေမိသည်၎င်းနောက်စပွဲလေးပေါ်၌တင်ထားသောမိအိမ်ကိုလှမ်းယူ၍တေချာစွာကြေးရှုသဖြင့်အနှစ်တိတ်ပဲအလုံးစုံကိုတွေးမိသောအခါရိုးဖြောင်းစွာသောကိုလာမောင်ပင်လျင်မြင်ရသောအရာကိုငါကိုရှင်းရင်အတိုင်းထားခဲ့လို့ဤထိုတိုင်းထားခဲ့လျက်မိမိတသက်ပတ်လုံးမျော်လင့်ချက်သည်အထမြောက်အောင်မြင်ကြတော့မည်တကားဟုအားရမိသလိုလိုဖြစ်မိသေးသည်တို့ရတွင်ထိုသောစိတ်ကူးမှာရေးသားဖော်ပြရ၌အချိန်ကြာတော့လဲစင်ဆက်ဖြစ်ဖြစ်မှာလက်ဖြစ်တတော်ခန့်မြတာကြာသည်ကိုရမောင်သည်မလျော်သောစိတ်ကူးဖြစ်ပေါ်သည့်အတွေ့တယောက်တည်းပြုံးလျက်လူနာဤကတင်အောင်၌တွေ့သောအရာကိုစွဲယူ၍အခြားခန့်သို့ကူးသွားပြီးလျင်ကိုပါဦး၏ကတင်အောင်၌ချထားလိုက်သည်ထို့နောက်ကိုလာမောင်သည်ရန်သာသို့ထွက်လာ၍မတ်တင်တင်အနီး၌ထိုင်နေသည်ကိုလာမောင်မေ့ချင်သည်ဘူးလားအခုတင်ကအိတ်ချင်တယ်လို့ခြေသလားမှတ်တယ်အခုတော့မျက်စိကျဲသွားပြီကိုပါဦးပြန်လာရင်စကားနည်းနည်းပြောနိုင်သေးတယ်မတ်တင်တင်တော့မဆောင်နဲ့တော့အိတ်ပါတော့မတ်တင်တင်သည်ကိုလာမောင်ထူးခြားသောတန်ဒီတန်ထားကိုကြားရသဖြင့်စိုးရိမ်မကင်းရှိသည်နှင့်ဘာဖြစ်တာလဲကိုလာမောင်ရှင့်တန်တမျိုးဖြစ်နေပါတကားကိုလာမောင်သည်ခေါင်းခါရမ်းလျက်ဘာမှဖြစ်ပါဘူးဗျာကျုပ်အတွက်မစိုးရိမ်ပါနဲ့အိတ်သာအိတ်ပါလားကိစ္စမရှိပါဘူးဒုက္ခနာ၌ကိုပါဦးပြန်ရောက်လာသဖြင့်မတ်တင်တင်သည်ထိုင်ရာမှထ၍လူနာခန့်သို့ဝင်သွားသည်ကိုပါဦးသည်မတ်တင်တင်ထသွားသောကလထိုင်၌ဝင်၍ထိုင်နေသည်ကိုပါဦးသည်လူနာခန့်ကိုမြင်နိုင်သည့်နေရာသို့ကလထိုင်ကိုရွှေ့၍ထိုင်လျာကိုလာမောင်မှလည်းမိမိ၏မျက်နာကိုမှောင်ရိပ်တွင်ကွဲထား၍ကိုပါဦးကိုကဲ့ခတ်လျက်ရှိသည်လူနှစ်ယောက်သည်လှေပိုရွာအကြောင်းမှစ၍ရွှေလီနေ၏အကြောင်းဆွေးနွေးလျက်ရှိကြ၍နိုင်ဝတ်ကြော်ကြော်မြရှိသောအခါတွင်ကိုပါဦးမှကိုလာမောင်၏တွက်ခင်အတိုင်းမိမိနေရာမှခနာမမြင်နိုင်ပဲထိုင်ချီထချီဖြစ်နေသည်ကို
ကိုပါဦးသည်လူနာခန့်သို့နှစ်ကျင်တန်တိုင်ထထား၍ဒုတိယအကျင့်၌ဂရင်အနီး၌စောင့်နေသောမတ်တင်တင်အားညံ့နေပြီဖြစ်သောကြောင့်အိယာဝင်ရန်တတိပေးသည်မတ်တင်တင်လည်းမိတ်ကျင်သောကြောင့်နှင့်ညှဉ်းဆန်လျက်ရှိလျာကိုလမောင်ကကူညီ၍အိယာဝင်ရန်ပြောသောကြောင့်မတ်တင်တင်သည်မိမိခန့်သို့ဝင်သွားလေသည်မတ်တင်တင်အိယာဝင်သောအခါ10နာရီထိုးပြီဖြစ်ရာ17နာရီအချိန်၌လည်းလူနှစ်ယောက်တို့သည်ဝရန်တာ၌ပင်ထိုင်ကာစကားပြောလျက်ရှိနေကြသည်ကိုပါဦးသည်ရွာထဲမှဝယ်ယူခဲ့သောချက်ရက်ပလင်းကိုစပွဲပေါ်တွင်တင်၍ဖြည်းဖြည်းတောင်းရင်းကိုလမောင်အားလည်းတောက်စီရန်တိုက်တွန်းသဖြင့်ကိုလမောင်သည်အဖော်ရစီရန်သဘောဖြင့်အနှဲငယ်ကူညီ၍တောက်ပီ၏အရက်နှဲငယ်တောက်ပြီးသောအခါ၌ကိုလမောင်သည်အတန်ငယ်နှုတ်အားရွှင်လာ၍ထိုနယ်နှင့်ပတ်သက်သည့်ရမောစရာဖြစ်ဖြစ်များကိုပြောစပြုလျာကကိုပါဦး၏စိတ်၌ဤလူသည်စောစောကမိမိအကဲခတ်မိသည့်အတိုင်းစိုးလာမည်မဟုတ်ဟု၍ထင်မြင်ပြောင်းလဲလာတော့သည်၁၂နာရီထိုးပြီးလက်တော့ကိုပါဦးသည်အရစ်ပလင်းလဲကုန်ပြီဖြစ်၍ထိုင်ရာမှထားလျက်အိယာတို့ဝင်ကြရန်အကြံပေးလျာကိုလာမောင်သည်ကန့်ကွက်ခြင်းမရှိဘဲအေကန်းတွင်ပြင်ထားသောခီးဆောင်ကဒင်လေးပေါ်သို့သွား၍လဲလျောင်းလိုက်သည်ကိုပါဦးမာမူလက်ဆွဲမိရင်ကိုကောက်၍မိမိအိတ်ခန့်သို့ဝင်သွားလေသည်ကိုလာမောင်သည်မငြိမ်သက်သောစိတ်ရှိသည့်ဖြစ်၍အိတ်မပြောနိုင်ဘဲတညာလုံးနားတဆင့်ဆင့်နဲ့ရှိနေရာနိုင်ပြန်တစ်ချက်ကြော်ခန့်တွင်ကိုပါဦး၏အလံတကြားအော်ဟစ်လိုက်သောအတန်ကိုကြားရသည်သေပါပြီဗျတက်လိုက်ပါပြီဗျငန်းဆောင်ကြီးပါဗျာတို့လှုပ်ကြပါဦးမြန်မြန်လှုပ်ကြပါဦးဗျာတို့ထို့အခါမတ်တင်သည်၎င်း၏ခန့်မှထွက်လာ၍ကိုပါဦးလဲဂရန်လေးပေါ်မှာလူလဲကထားပြီလေမွေဆေးရောမှတ်တည်တည်ဆေးရုံကယူဆောင်လာခဲ့တဲ့မွေဆေးပလင်းရှိတယ်ဆိုဘယ်မှာလဲမြမြယူခဲ့ပါဟုပြာကြီးပြာရာစိတ်ခန့်လေသည်မတ်တည်တင်သည်ဆေးပလင်းထားသောကြွက်လျှောက်သို့သွား၍မွေဆေးပလင်းကိုယူလာပြီလေမိအောင်တွင်ထောင်ကြည့်ရာမွေဆေးမှုန့်များမှာတမှုန့်မကြံပြောင်းစင်လျက်ရှိသည်ကိုတွေ့ရသည်ထို့အခါကိုလာမောင်သည်ကိုပါဦး၏မျက်နှာကိုစိတ်စစ်ကြည့်လျက်ကြောက်မဖွယ်သောအသွင်ဖြင့်မွေဆေးကိုဘယ်သူတွန်ပြလိုက်သလဲပြောစမ်းကိုပါဦးမွေဆေးတွေကိုပလင်းတွေကဘယ်သူတွန်ပြလိုက်သလဲဟုငေါင်ငန်းမေးမြန်းသည်ကိုပါဦးမှာတရားမိဖေးကိုကြောက်ရွံ့လှသည့်အတွက်ကိုလာမောင်သည်မိမိအကြံစီကိုရိပ်မိချေပြီတကားဟူ၍လဲတွေးတောရိပ်မိသည်ဖြစ်သောကြောင့်မျက်နှာကိုလဝှနှင့်အုတ်ခါငိုယိုလေသည်ဆန်စစ်တော်ကကိုပါဦးသည်မိမိ၏အကြံစီထားမြောက်ရန်အတွက်မွေစည်းပရင်ကိုစောစောကပင်ကြိုတင်သွန်ပစ်ထားခဲ့ပြီးဖြစ်သည်ထိုခဏ၌လူနာသည်အလံတကြားနှင့်ထလာ၍ဘာဖြစ်တာလဲဘာဖြစ်ကြတာလဲဟုမေးမြန်းလျက်ရှိသည်တို့ရတွင်လူနာကိုမြည်သူမြဂယုဆိုင်ဖို့တတိမရနိုင်ချေမတ်တင်တင်ပင်လျက်ကိုပါဦးအားဆက်ဆုပ်ယွန်းချခြင်းဖြစ်ဖူးပါလျက်သူတို့ဤမျက်လုံးကလေးကလဲကလဲနဲ့ဆက်ဆက်တုံလေးရှိသောအမူအရာကိုမြင်ရသောအခါဂယုနာဖြစ်မိသည်ကိုလာမောင်မမူဂရင်ချေ၌မန်သွင်းလေးရှိသောမွေကြီးကိုညက်နဲ့ဖမ်းယူ၍အိုးတလုံးထဲသို့ထည့်ထားလိုက်သည်ကိုပါဦးမှာခြေချင်းဝက်၌လှလှကြီးကိုက်မိသောဒဏ်ရာအတွက်ကြောင့်တနားရီခန့်မြအပြင်းဖမ်းပြီးလျင်အသက်ကုန်ဆုံးရှာသည်ဒေလူဆဲဆဲစမင်းနဲ့ခန့်တို့တိုင်အောင်ကိုပါဦးသည်ကိုတက်နဲ့ကိုပတ်ကိုတက်နဲ့ကိုပတ်ဟုတွတ်တွတ်ရေရွလျက်ရှိသည်၎င်းစကား၏အဓိပ္ပာယ်မှာမူကားငန်းဆောင်တို့မြည်သည်မှာမိမိ၏ဦးများပျောက်သွားသောအခါတွင်အနံ့ခံ၍ဦးရှိရာသို့လိုက်လာပြီးလျင်ဤရလူကိုကိုက်တက်မြဲဖြစ်ကြောင်းကိုကြားရဘူးသောကိုပါဦးသည်ငန်းဆောင်ဦးများကိုကိုထွန်းတင်၏ကဒင်းအောက်တွင်ဝှက်ထားလိုက်ရာကိုလာမောင်သည်ထိုအချင်းရာကိုရိပ်မိသဖြင့်လူနာ၏ကဒင်အောက်၌တွေ့ရသောမွေဦးများကိုကိုပါဦး၏ကဒင်အောက်သို့ပြောင်းရွှေ့ဝှက်ထားလိုက်ခြင်းဖြစ်သည်တို့ဖြစ်၍ကိုထွန်းတင်၏အသက်ကိုတေချောင်းကြံသောကိုပါဦးမှာမိမိအတက်နှင့်မိမိပန့်နေသဖြင့်မကြေမချမ်းနိုင်တောက်တခေါက်ခေါက်နှင့်မရဏပြည်သို့လိုက်ပါသွားရှာရသည်ကိုပါဦး၏ဇပနာကိစ္စပြီးသည့်နောက်ကိုလာမောင်သည်ကိုထွန်းတင်ကျမ်းမာလာသည့်တိုင်အောင်စောင့်ကြပ်ကျမ်းမတ်ပြုစု၍တက်လုံငန်းများကိုပါတ
တတ်နိုင်သမျှကူညီစီမံပေးခဲ့ပြီးမှတနေသောနှစ်နှစ်ဆော့ဆော့၌မိမိဌာနသို့ပြန်ရန်မြင့်ပေါ်သို့တက်သည်ကိုထွန်းတင်မှာအပြားလွတ်တော်လဲခွန်အားနှဲနေသည့်သဖြင့်အိမ်မှပင်လက်ရက်ခါပြလျက်ရှိရာမတ်တင်တင်မှာမူအိမ်ပေါ်မှပြေးဆင်းလာ၍ကျမတခုမင်းနေလို့မေးလိုက်ပြစီကိုလာမှာဟူညကရှင်နဲ့ကိုပေါင်းနဲ့ဘယ်လိုဖြစ်ကြတာလဲငမ်းမွေဆွေတဲ့ကောင်မျိုးဟာသူ့ဥပြလို့ရှိရင်အနံ့ခံပြီးအနီးမှာတွေ့ရလူကိုကိုက်တက်တယ်မတင်တယ်ဟူညကသူ့ကရင်အောင်မှာမွေဥတွေ့လို့ကိုပေါင်းဥကိုမွေကိုက်တယ်မှတ်လားမွေဥကိုသူ့ကရင်အောင်ဘာလို့ထားပါလဲဒါတော့ဘယ်ပြောတယ်မလဲမတင်တယ်ကိုတန်နဲ့ကိုပန်းလို့သူတတွတ်တွတ်ရွနေတာကတော့ဘယ်နာလဲရှင်ဒါလည်းမပြောတတ်ဘူးသူ့ကိုမမေးလိုက်မိပဲကိုသဘောထားကြည့်လာတော့ကိုလှမောင်သည်လျောက်ကြားဤအသက်ကိုကယ်ဆယ်လိုက်ခြင်းအကြောင်းကိုမျှဇနီးဖြစ်သူအားဖွင့်ဟ၍မပြောဘဲအသေးဆွဲအောင်ချက်လာတော့မတ်တင်တီမျက်နှာကိုတစ်ချိန်ဝါဝါကြီးကြည့်ပြီးနောက်မြင်းကိုချိန်သွင်း၍တောကြီးထဲသို့ဝင်သွားလေသည်